Chạy không mà là မစိုးရင်မှလည်းအမဒီတိုင်းလေးပါမှတ်တမ်းလေး Mà dạy chân nào la luôn Tại chỉ vì đừng nghe mẫu đó အခုထင်လို့ပြနေတော့ Anh đi ra lấy quả Cà là số chân à ကာလာဆိုရင်ဟုတ် Quả lấy Khu mong lấy đâu Tao lúc trên nhà tha Mà chút chân nào Mà chút chân mẹ nè nè Mẫu lấy Ở lỗ Nhất trí cà làm nếu bổng dần toa đấy phải bỏ Ở lỗ nhiều lấy số chân à Chút chân Đi lô Dạo nghe phải toa làm အဲ့လိုကာလာကတော့သူကတော့ crazy အယောင်ပေါ့နော်သူကတော့ mythic ကာလာပေါ့ Ê mít trí cà là အဲ့ဟာဒီလိုမျိုးအယောင်ကကြာသူကချွတ်ပြီးမှထွက်တယ်အဲ့လိုအယောင် Dạအဲ့လိုမျိုးမချွတ်ပဲနဲ့လေနီးစက်တဲ့အရာမျိုးပေါ့မောင်လေးရဲ့ မတီးရောင်ကတော့သူကချွတ်မှသူကနင်းတာမချွတ်ဖဲနဲ့ဆိုးတဲ့အယောင်ကြတော့နည်းနည်းလေးမှိတ်နေ ဖြူနဲ့ဆိုလို့ရှိရင် ရောတယ် ရောလား ဖုံးတော့မဖုံးရောတယ်ဟုတ်တယ် လေအဲ့လိုမျိုးနီးစက်တဲ့အရာပေါ့ဆိုပေးလို့ရတယ်မလား အဲ့ကြောင့်လို့ကျွန်တော်ဆော့ဆော့ကနေစက်တဲ့အယောင်ကြားတာ ဟိုင်းလိုက်ဖောက်ကြမလို့ဟာဖြစ်နေဟိုင်းလိုက်ပြရဟိုင်းလိုက် နင်ကောက်ရှေ့တယ်နော် ဒီပါပဲည နင်ကောက်ရှေ့တယ်နော်ငါအရာဒီထဲမှာရှိသေးလား ဆိုလိုက်တော့မယ်လေ ဆိုးလိုက်လေဆိုးလိုက်လေ ဆိုလို့ရည်လား ဆိုးလို့ရပြီနင်ကဆိုးလို့ရပြီသွားငါကြီးများလိုက်အောင်မယ်ဒီလိုအရာနေကြတော့ဆရာရဲ့ကျွန်တော်ဆိုးတော့ဆိုးတယ်အဲ့လိုနည်းနည်းဝါအရင်ဝါတဲ့ဘက်တွေတန်းသွားလို့ ဟုတ်တယ်တဲ့အဲ့ဒါလည်းအခုအယောင်အတောက်ကြိုက်တာဟုတ်အယောင်အတောက်ကြိုက်တဲ့ဟာကြီးကသူကဝါတဲ့ဘက်ရောက်ကိုရောက်တယ် ဟုတ်လား ဟုတ်တယ် ဒီလို အညိုမှသူကတောက်ချင်တယ်ဆိုတာသူကဝါတဲ့ဘက်ရောက်သွားတယ် ဟုတ်လား ဟုတ်တယ်ပြီးရင်နောက်တစ်ခုကကာလာရဲ့သဘောတရားကတော့သူကစိုးစိုးချင်းမှာတော့ဒီလိုအယောင်ပေါ့နောက်ရှောင်းရှောင်းနေဆိုသူကဝါတဲ့ဘက်ရောက်သွားတာအဲ့လိုမျိုးဘယ်အယောင်မဆိုတော့ဝါတဲ့ဘက်တော့ရောက်တယ်ပေါ့ ငယ်ချင်းနဲ့ငါနဲ့တော့တွေ့ကြပြီပေါ့ဟဲ့ဆရာဘယ်ဒီထဲမှာလေဆရာခဏပြောသလိုအဲ့လိုမစ်တီးနဲ့ဆင်တဲ့အရာကြဘယ်အရာရှိမလဲအားကြောင့်ဟမ်ငါတည်းကြီးများလေမဟုတ်လာလဲရမ်းလာချင်တာလေအန်ဒီကလူငယ်လဲဆိုင်ငယ်နေတာ အဲ့ဆိုရင်တော့အယောင်ကတော့နည်းနည်းလေးကတော့ဟိုပေါ့နော်တအားတောက်ကြီးလည်းမဟုတ်ဘူးကျွန်တော်လှတဲ့အယောင်လေးတော့ဆက်ဆိုပေးနိုင်တယ် အဲ့လို လှမဲ့အယောင်ပေါ့ လာမဲ့အရာလေး စိ ပေါ့ တ်နဲ့ပတ်လည်းနည်းနည်းလေးတော့တန်းမယ် ရတယ်ဘာမှဖြစ်ဘူးဆရာရဲ့နည်းနည်းအဲ့ဒီခုနမစ်တီးလိုမျိုးနည်းနည်းလေး မတီးတော့အဲ့လိုမျိုးမလုံးနဲ့ဘာဆိုမတီးကဟိုစားအဲ့လိုမျိုးအနိစ္စ ကျွန်တော်ဒီလိုလုံးရဲတဲ့ဘက်တွေမသွားချင်ဘူးဆရာ တည့်ရကြတော့တောက်ချင်တယ်ရဲတဲ့ဘက်လည်း မသွားချင်ဘူး ဓာတ်ဝါလည်းမကြိုက် ဟုတ်တယ်နည်းနည်းညိုဖြောလေးညိုပါဖြောလေးအဲ့လိုမျိုးလေးဟိုအဲ့လိုမျိုးလေးရကြတာဆရာလှမဲ့ရောင်လေးတာကျွန်တော်ပြောချင်တဲ့ဟာလေးတော့ဆရာသဘောပေါက်ပါပါမရနိုင်တာပဲသိတာ ပေါက်တော့ပေါက်တယ်ဒါပေမဲ့ကျွန်တော်ဘက်ကလည်း မရနိုင်တာမရနိုင်တာ တော့အမကိုလှတဲ့အယောင်တစ်ယောင်တော့စူးပေးနိုင်တယ်အမနဲ့လည်းလိုက်တယ်ပေါ့ ဟုတ်ပြီလေအဲ့ဆို ဒါပေမဲ့ကျွန်တော်အမ ယုံကြည်လိုက် ကျွန်တော်ဆက်ပေးမဲ့အယောင်ကတော့သူကအညိုပါမယ်ပြီးရင်အဝါနည်းနည်းပါမယ်ပြီးရင်အစိမ့်ဘက်နည်းနည်းလေးပါမယ်သူကအစိမ့်ရောင်ကတော့ဘိုလိုမဟုတ်အရင်စိတ်ပုတ်ပုတ်ကြီးမဟုတ်ဘူးတန်းယုံလောက်လေးပဲသူကမီးလင်းနဲ့ချိတဲ့အခါကျရင်သူကစိမ့်နဲ့ဘက်နည်းနည်းတန်း အစိမ်းကကြတော့ဆရာရဲ့အလုံးစုံတစ်လားလောက်ပဲထင်တာပဲ မဟုတ်ဘူးသူကအဲ့လိုမျိုးအစိမ့်မဟုတ်အဲ့အရင်တော့ဆိုခဲ့တလားခံတယ်တလားဘောခံတယ်အစိမ့်တွေကတက်တက် ဟုတ်လားဆရာ တမျိုး အဲ့ဆိုအများတန်းစိမ်းလာမှာပေါ့စိမ်း အရင်တည်းမစိမ့်အစိမ့်ကသူကတန်းယုံလောက်လေးပဲပါပါအခုကျွန်တော်ဆိုးပေးပြီးထွက်လာတဲ့အယောင်ကသူကအညိုလည်းပါမယ်အဝါလည်းလည်းပါမယ်ပြီးအစိမ့်လည်းနည်းနည်းပါတယ်ဒါနဲ့သူကကာလာလေးကအဲ့လိုတန်းယုံလောက်လေး တီတီနဲ့လိုက်မလား လိုက်တယ် အဲ့ဆိုလိုက်တော့လေဆရာ ဟုတ်ပြီ နော်တီတီနဲ့လိုက်မယ်ဆိုလိုက်ဆရာတို့ကသူဆက်ပြီးဆိုပေးမှာတဲ့